မင်္ဂလာပါရှင် TVN ကောင်တိုင်းရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မြန်မိုးထပ်ပါ။တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ပြည်ပသို့ပို့ကုန်တင်ပို့မှုမှပို့ကုန်ဝင်ဝေး American Dollar 17.5 billion ကျော်ရရှိထားဆိုတဲ့သတင်း။ဘေးအန္တရာယ်ရှိသည့်အစားအသောက်များကိုပြန်စားသုံး၍မရအောင်ပြုလုပ်ပြီးမှစွန့်ပြစ်ရန်လိုဟုဆိုတဲ့သတင်း။ကျောင်းစည်းကွက်အယောင်းဝယ်ဖြစ်နေဟုဆိုတဲ့သတင်းမက်ထရီမျိုးတွင်ရှင်းအောင်အီဂျစ်ဖာရိုဘုရင်များ၏အုပ်ဂူများနှင့်နေထိုင်မှုပုံစံများအားဒီဂျစ်တယ်ပုံရိပ်စနစ်ကိရိယာများဖြင့်ပြသဆိုတဲ့သတင်းအစားရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်ဟုတ်ကဲ့ပါပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့ပြည်ပသို့ပို့ကုန်တင်ပို့မှုမှပို့ကုန်ဝင်ငွေ American Dollar 17.5 billion ကျော်ရရှိထားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။2020နဲ့2023ဘဏ္ဍာနှစ်ဧပြီလ3ရက်ကနေဒီဇင်ဘာ16ရက်အထိပြည်ပကိုပို့ကုန်တင်ပို့မှုကနေ American Dollar 17.5 billion ကျော်ရရှိထားတယ်လို့စီးပွားရေးနဲ့ကုသရေးဝယ်ရေးဝန်ကြီးဌာနကနေသိရပါတယ်။အလားတူပြီးခဲ့တဲ့နှစ်ကာလတူမှာပြည်ပကိုတင်ပို့တဲ့ပို့ကုန်ဝင်ငွေဟာ American Dollar 10.1 billion ကျော်ရရှိထားပြီးဒီနှစ်မှာ 10.54 billion ကျော်ပိုမိုရရှိထားတာပဲဖြစ်ပါတယ်။ဒီဘဏ္ဍာနှစ်ရဲ့ပို့ကုန်တင်ပို့မှုမှာစက်မှုကုန်ချောတင်ပို့မှုကအဓိကမြင့်တက်နေပြီးလက်ရထွက်ပစ္စည်း၊တရိတ်ဆန်ထွက်ပစ္စည်းနဲ့တစ်တောထွက်ပစ္စည်းတင်ပို့မှုတွေကလည်းမြင့်တက်လာပါတယ်။ဒါအပြင်တက်ထုတွင်းထွက်ပစ္စည်းရေးထွက်ပစ္စည်းနဲ့အခြားကုန်စည်တွေတင်ပို့မှုကတော့ရော့ကျလာတယ်လို့စီးပွားကူတန်းကဖော်ပြထားတဲ့ကုန်သွယ်မှုစည်ရင်းအချက်လက်တွေမှာဖော်ပြထားပါတယ်။ပြည်ပကနေတွင်းကုန်တင်သွင်းမှုမှလည်းရှစ်လကျော်ကာလအတွင်းမှာ American Dollar 13.32 billion ရရှိထားပြီးတော့ကာလတူနိုင်ရှင်ပါက 2.55 billion ပိုမိုရရှိထားတာပဲဖြစ်ပါတယ်။ပြည်ပနိုင်ငံတွေကနေသွင်းကုန်တင်သွင်းမှုအနေနဲ့ရင်းနှီးမြှုပ်နှံမှုကုန်ပစ္စည်းလုပ်ငန်းသုံးကုန်ကျန်းပစ္စည်းလူသုံးကုန်ပစ္စည်းနဲ့ CMB အထည်လိတ်တို့ကိုတင်သွင်းနေတာပဲဖြစ်ပါတယ်။ဒါအပြင်ဒီဘဏ္ဍာနှစ်မှာပြည်ပနိုင်ငံတွေကိုနိုင်ငံအသွင်းကထုတ်လုပ်ထွက်ရှိတဲ့ပို့ကုန်အမေရိတင်ပို့ရောင်းချမှုကနေနိုင်ငံခြားဝင်ငွေ American Dollar 15.5 billion ရရှိဖို့ရထားတယ်လို့သိရပါတယ်ရှင်။ဒုတိယသတင်းတစ်ပုဒ်အနေနဲ့ဘေးအန္တရာယ်ရှိသည့်အစားအသောက်များကိုပြန်စားသုံး၍မရအောင်ပြုလုပ်ပြီးမှစွန့်ပြစ်ရန်လိုဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘေးအန္တရာယ်ရှိတဲ့ရန်လွန်နေတဲ့အစားအသောက်တွေကိုအမိုက်တောင်းတွေထဲကနေပြန်ယူရောင်းချစားသုံးတာမျိုးတွေမလုပ်နိုင်အောင်စနစ်တကျစွန့်ပြစ်ဖို့လိုအပ်တယ်လို့အစားအသောက်နဲ့ဆေးဝါးများကုလရေးဦးစီးဌာန FDA မှသိရပါဗျ။2022ခုနှစ်အတွင်း FDA မှဘေးမကင်းကြောင်ဘေးရန္တရာယ်ရှိကြောင်ကြေညာထားတဲ့အစားအသောက်အသားချောင်းတွေကိုစွန့်ပစ်ထားတဲ့အမိုက်တောင်းတွေထဲကပြန်ယူရောင်းချတာကိုပြည်သူတွေစားသုံးမိတဲ့အတွက်ကလေးငယ်တွေပါအသက်ဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။အဲဒီလိုဖြစ်စဉ်မျိုးတွေလာမယ့်နှစ်တွေမှာထပ်မဖြစ်အောင်အစားအသောက်ရောင်းချသူတွေအနေနဲ့ဘေးမကင်းတဲ့ရက်လွန်တဲ့အစားအသောက်တွေကိုပြန်စားသုံးလို့မရအောင်စနစ်တကျစွန့်ပစ်ဖို့လိုအပ်တယ်လို့ပြောပါတယ်။ဒါနဲ့ပတ်သက်လို့မြန်မာနိုင်ငံအစားအသောက်နဲ့ဆေးဝါးများကုလရေးဦးစီးဌာန FDA ညွှန်ကြားရေးမှူးဒေါက်တာပြည့်ဖြိုးကအခုလိုပဲပြောပြပါဗျာ။ဖြစ်သွားပေါ့ကြောင်မင်းရဲ့ဒီအဆုံးကြီးရဲ့ဟိုအနေမှာဖြစ်သွားတဲ့ကိစ္စပြီ။ကလေးတွေကပြည်သွားတဲ့ဖြစ်သွား2020နှစ်ဆေးဝါးမှာဖြစ်သွား။ဘန်ကမှာမိသားစုရောသားကြီးမှာစီးရင်ချက်ပါဗျာ။အဲ့ဒီပစ္စည်းကိုကျင်းလာထားတဲ့ပစ္စည်းတွေကျင်းလာထားတဲ့ပစ္စည်းကိုကြောင်နဲ့ဆိုင်ရာကျုပ်ပြင်းနေဆိုပြီးတော့အမိုက်ကြည့်တဲ့လူကိုပေးတာအမိုက်ကြည့်တဲ့လူကအဲ့အဲ့တော့ပြေသွားလို့ပြည်ပြပြီးတော့ပြည့်ရက်ကွက်ဆင်းမှာသူပြည့်ရက်ကွက်ဆင်းမှာပြန်ရောင်းတယ်လူတရားကျော်တင်းတင်းကြီးကိုလောက်တာအဲ့လိုဖြစ်သွားတယ်ကျွန်တော်တို့ကျင်းနာဖေဖော်ဝါရီလဲဖေဖော်ဝါရီမှာတရားသုံးစုမှာဖြစ်တဲ့ဆိုရင်ကျွန်တော်တို့ချက်ချင်းကြည့်ပြီးချက်ချင်းကျင်းနာပြီးဆိုင်းရဲ့ကျွန်တော်တို့ကဟိုလောက်ပြောတယ်ရက်လက်ဆိုလောက်ပြောတယ်ကျွန်တော်ကခံလိုက်ရတယ်ကျွန်တော်ကပြောတာကိုဆိုင်းနေရတယ်ကျွန်တော်တို့ဆန်းပြောတာအဲ့လိုကျင်းနာပြီးသားကြီးကိုဟာတခါချက်ပြီးမဆရကြကြတော့ဘာမှမတခါချက်ဖြစ် DBC ကိုကျင်းနာထားတဲ့ DBC ကိုဖတ်ဖြစ်အဲ့တော့ဒီပါဒီဒီကြောင်းစားတဲ့ဒီမှာတာဝန်ရှိတာကသူကရေမျိုးကိုပုံမှန်တိတိရောပြည်သူလုံးလုံးချင်းပေါ့နော်ဒီကြီးစားဒါကိုဖြည့်စီးရမယ်ဒီဒီမို့တတိပိကျက်တက်ပြီးတော့မှဆုံးပြည့်တယ်ပေါ့အာမသာတင်မကောင်းလို့ပါဆိုတော့တတိပိကျက်တက်ပြီးတော့မှဆုံးပြည့်တယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့ဒီလိုပဲဒီလိုအမိုက်ရင်းနဲ့ရောက်ပြီးရောဆိုပြစ်လိုက်တဲ့ဆိုလို့ရှိရင်အမိုက်ရင်းနဲ့ပြန်ကောက်ပြီးရော
ဆာတဲ့အခါကျတော့ဒုက္ခရောက်တာ။မြန်မာနိုင်ငံအစားအသောက်နဲ့ဆေးဝါးများကိုကဲဦးစီးဌာန FDA အနေနဲ့စားသောက်သူတွေကျန်းမာရေးဘေးအန္တရာယ်ရှိစေမယ့်အစားအသောက်တွေကိုဈေးကွက်အတွင်းထောက်လန်းစစ်ဆေးတာတွေဆောင်ရွက်လည်ရှိပါတယ်။ဘေးအန္တရာယ်ရှိကြောင်းတွေ့ရှိတာနဲ့မစားသောက်မှု FDA ရဲ့ website နဲ့ Facebook page တွေမှာအချိန်နဲ့တပေးညီသတိပေးချက်ထုတ်ပြန်ပေးနေတယ်လို့လည်းဆိုပါတယ်။အစားအသောက်ရောင်းချတဲ့ဆိုင်တွေ shopping center တွေအစားအသောက်ရောင်းချသူတွေအနေနဲ့FDA ကဘေးအန္တရာယ်ရှိကြောင်းကြေညာထားတဲ့ရပ်လွန်နေတဲ့အစားအသောက်တွေကိုပြန်စားသုံးလို့မရအောင်ဖျက်ဆီးပြီးမှစွန့်ပစ်တာဘေးအန္တရာယ်ရှိကြောင်းသတိပေးချက်စာသားများကပ်ပြီးမှစွန့်ပစ်တာမျိုးတွေဆောင်ရွက်တင်တယ်လို့ညွှန်ကြားရေးမှူးဒေါက်တာပြည့်ဖြိုးကအကြံပြုပြောထားပါတယ်ခင်ဗျာဆက်လက်ပြီးပြောင်းစည်းကွက်ရောင်းဝယ်ဖြစ်နေဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြောင်းရသည်ဖြစ်တဲ့အတွက်ပြည်ပပြောင်းသင်ပို့မှုဈေးကွက်ဟာအရောင်းဝယ်ဖြစ်နေတယ်လို့မြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များတင်းကနေသိရပါတယ်။ပြောင်းရသည်အစဖြစ်တဲ့စက်တင်ဘာလကနေနိုဝင်ဘာလအထိပြည်ပကိုပြောင်းသင်ချိန်9,600ကျော်သင်ပို့ထားပြီးဖြစ်တယ်လို့သိရပါတယ်။လက်တလောမှလည်းမြမပြောင်းတွေကိုဈေးကွက်အသစ်တိုးချဲ့ပြီးသင်ပို့နေတာတွေလည်းရှိပါတယ်။လက်ရှိပြောင်းဈေးကွက်ခြေနေနဲ့ပတ်သက်ပြီးမြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များတင်မှဥက္ကဋ္ဌဦးကျင်သိန်းက YMG ကိုခုလိုပြောပါတယ်ဒီဟိုတော့စက္ကလာပိုင်းလောက်ထဲရနေ့တော့ဒီတင်းရပြီးရရှင်တော့ဒီတော့ခေါင်းမယ်လို့ကျွန်တော်တို့ခါတိုင်းတဲ့ပုံမှန်ဒီချိန်တော့ခေါင်းတယ်ဗျာအခုဒီလိုမျိုးခေါင်းမယ်လို့တော့မှန်ပါတယ်အခုလက်ရှိမှာလည်းဟိုဘယ်လိုပဲမရှိမချလေးကျွန်တော်တို့ဟိုတွားနေရတာပေါ့နော်အခုကတော့ဒီပြောင်းတယ်ပဲဟိုရှမ်းဘက်အခုဒီတလောကထွက်နေတာပြောင်းပဲထွက်နေတာပြောင်းကဒီရှမ်းတော်ဘက်ကပြောင်းနေရရန်ကုန်ဆင်းရပါတယ်နည်းနည်းတော်တော်များများဆင်းပါတယ်တွဲကားနဲ့ဆင်းတာများပါတယ်ဒီဩဒီကုန်းတွေဒီပပိတ်ကလည်းဝယ်တယ်နောက် CPU လည်းတွဲနေတာပါเนาะအဲ့တော့ဟိုပြောင်းတစ်ခုတော့ပဲကျွန်တော်တို့ရှမ်းတော်ကကျွန်တော်ဟိုကရှင်းတာများကြတနေ့နေလေးရတော့သူ့အတူသူ့တီတာထွက်ကုန်နဲ့သူ့နေနဲ့သူ့ကနေရတော့ပုံမှန်လေးတော့သွားနေကြလက်ရှိမှာတော့မြန်မာနိုင်ငံကထွက်ရှိတဲ့ပြောင်းတွေကိုနေဆက်လမ်းကြောင်းကနေတင်ပို့ထားတာမရှိပေမဲ့ပင်လယ်ရေကြောင်းကနေသက်စင်ပြောင်းတန်းချင်း9သိန်းကျော်တင်ပို့ထားတယ်လို့မြန်မာနိုင်ငံပဲမျိုးစုံပြောင်းတဲ့နှမ်းကုန်းသည်များအသင်းကဥက္ကဋ္ဌဦးထွန်းရင်က YMG ကိုဖြေကြားထားပါတယ်မြမပြောင်းကိုဖိလစ်ပိုင်၊ VNN အစရှိတဲ့နိုင်ငံပေါင်း80ကိုတင်ပို့နေတာဖြစ်ပါတယ်။ဒါအပြင်နေဆက်ကုန်းသွယ်ရေးလမ်းကြောင်းကနေထိုင်းနိုင်ငံကိုတင်ပို့မှုလည်းရှိတယ်လို့ဆိုပါတယ်။ဒါပေမဲ့ထိုင်းနိုင်ငံကိုအခွန်ကင်းလွန်ခွင့်နဲ့ကုန်းသည်တွေကအခွန်ကင်းလွန်ခွင့်ရတဲ့မတ်လ3ရက်နေ့ကနေဩဂုတ်လ31ရက်အထိသာထိုင်းနိုင်ငံကိုပြောင်းတင်ပို့တာဖြစ်တယ်လို့သိရပါတယ်။နှစ်စဉ်ပြည်ရင်းမှာတစ်နှစ်ကိုစိုက်ပျိုးထုတ်လုပ်တဲ့ပြောင်းတန်းချိန်ဟာနှစ်တရမ3တန်းနဲ့နှစ်တရမ6တန်းကြားထွက်ရှိတယ်လို့တောင်သူတွေရဲ့ပြောပြချက်အရသိရပါတယ်။ဒါအပြင်တရုတ်နိုင်ငံကို GACC နဲ့ပြောင်းတင်ပို့ခွင့်ရရှိတဲ့ကုမ္ပဏီအချို့မှာတော့ပင်လယ်ရေကြောင်းကနေတန်းချိန်800စမ်းသပ်တင်ပို့ခဲ့တယ်လို့လည်းသိရပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့မက်ထရီမျိုးတွင်ရှေးရောက်အီဂျစ်ဖာရိုဘုရင်များ၏အုတ်ဂူများနှင့်နေထိုင်မှုပုံစံများအားဒီဂျစ်တယ်ပုံရိပ်စနစ်ကိရိယာများဖြင့်ပြသဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စပိန်မက်ထရီမျိုးကဒီဂျစ်တယ်ပြပွဲတစ်ခုမှာလာရောက်တဲ့ဧည့်သည်တွေကိုအံ့ဖွဲ့အရာများပြသလျက်ရှိပြီးရုပ်ပြသရုပ်ဖော်ပုံများဖြင့်အမှုပညာလျက်ရာများကိုကွက်ကွက်ကွင်းကွင်းပြသထားပါသည်။ရှေးအောင်သူသေးသည်များထူးခြားမှုတစ်ခုခုကိုမတွေ့ရှိသာနှစ်တရာကျော်ကြာခဲ့ပြီးမှရှေးအောင်အီဂျစ်ဖာရိုဘုရင်တွေထဲကတပါးဖြစ်တဲ့ဘုရင်တူတန်ခါမန်ရဲ့အုတ်ဂူကိုတွေ့ရှိခဲ့ပါတယ်။အခုဆိုရင်ခင်မီနီးပညာအကူအညီဖြင့်ဖာရိုဘုရင်တွေရဲ့ကာလစီကိုပြန်သွားနိုင်မှာဖြစ်ပါတယ်။တူတန်ခါမန်ရဲ့အုတ်ဂူမှငူရင်ရှိအောင်ပစ္စည်းတွေကိုကြည်ရဖို့ပြလိုက်တွားရတဲ့အတွေ့အကြုံကိုအစားမထိုးခြင်းကြောင့်ဤကြီးကအရင်တုန်းကဘလို့ပုံစံဆိုတာနဲ့ဘလို့နေထိုင်ကြလဲဆိုတာကိုသိစေခြင်းကြောင့်ဖျားချောင်းတွေအုတ်ကူတွေဘလို့လက်ရာနဲ့စောက်လဲဆိုတာကိုပုံဖော်ကြည့်စေခြင်းတာဖြစ်ကြောင်းမက်ထရစ်ဒီဂျစ်တယ်နုပညာလက်ရာရှင်မာကော့စ်ကာမာရာကဆိုပါတယ်
ပုံရိပ်စီကဲ့သို့ဖော်ဆောင်ထားတဲ့ဖီယာကရိယာများဖြင့်ဧည့်သည်တွေအနေနဲ့ဘရင်တွေရဲ့အုတ်ဂူခြံဝန်းတွေကိုတွားရောက်နိုင်မှာဖြစ်ပါတယ်။ဒီဂျစ်တယ်ဖြစ်တရုတ်ဖော်ထားတဲ့အတွေ့အကြုံတွေဟာလူတွေကိုအနုပညာနဲ့တမိုင်းများအကြောင်းရှခင်ခါတဲ့ပုံမှုနီးကပ်စီမှာဖြစ်ပါတယ်။ ဒီလိုပြပွဲတွေကအဖို့မပြတ်နိုင်တဲ့ရှေးအောင်ပစ္စည်းတွေကိုမထိခိုက်စေဘဲကမ္ဘာအနှံ့သို့ရွှေ့ပြောင်းနိုင်ပြီးမတူညီတဲ့ပြပွဲတွေမှာလိုင်ရောညီထွေဖြစ်စေမှာဖြစ်ပါတယ်။ဖီယာကရိယာတွေပုံရိပ်စစ်ကဲ့သို့ဖော်ဆောင်ထားတဲ့နည်းပညာလေးစားအလင်းသံများဖြင့်ဖော်ဆောင်ထားတဲ့သုံးဖက်မြင်ပုံရိပ်များစတဲ့နည်းပညာတွေဟာကမ္ဘာတဝန်းမှာပိုပြီးကျော်ကြားလာကြပါတယ်။ အမေရိကန်မှာဆိုရင်လိုင်းဟောက်စ်ကုမ္ပဏီဟာအဆောက်အအုံတွေရဲ့ဗီဒီယိုပုံရိပ်တွေကိုအသုံးပြုပြီးညနေပြင်တွေဖြစ်ပေါ်အောင်ပုံရိပ်တွေဖန်တီးပေးနေပါတယ်။အခုဆိုရင်အထီးအသွေးနဲ့အနံ့အာယုံတို့ပါပါဝင်လာအောင်လှုပ်ဆောင်နေကြပါတယ်။ကုမ္ပဏီကအရှအရှိဘိုင်းကိုချဲ့ထွင်းရန်စီစဉ်နေပြီးတရုတ်၊တောင်ကိုရီးယား၊ဂျပန်တို့ကိုဦးစားပေးဖို့ရည်ရွယ်နေပါတယ်ရှင်။ ဟုတ်ကဲ့ပါယခုတင်ဆက်ပေးခဲ့တာကတော့တီဗီရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီစဉ်တွေပဲဖြစ်ပါတယ်ကျေးဇူးအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်ကျမကတော့မြန်မိုးထပ်ပါ